ပရိသတ်များအားလုံးကိုကျမတို့ရဲ့သတင်းဆောင်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့ဝလမ်မြို့နယ်ကိုစစ်ကြောင်းထိုးလာတဲ့ဂျန်ဖက်စစ်တပ်ရဲ့ခမာရတုံး၆ရှစ်ကစစ်သား၃ဦးလက်နက်နဲ့လင်းဝင်ဆိုတဲ့သတင်းရန်ကုန်မှာကဘာတီတရွေ့ဦးတမ်းမကျေးဘူးစာရန်ချိတ်ဆွဲဆိုတဲ့သတင်းအိန္ဒိယအစိုးရဟ
ပြည်သူ့ရင်ခွင်ဝက်လက်ကိုခေါလုံရရှိလာသူတွေရဲ့တိုင်ရှင်မှုမှာ ဒုဗိုလ်မှုကြီးမျိုးချေဟုတိရှိရပြီးစစ်ကြောင်းမှုမှာဘူကောင်းထဆော့ဟုတိရှိရကအဆိုပါအရာရှိနှစ်ဦးရဲ့မိသားစုနောက်ကြောင့်ကိုတော်လန်ရေးရဲဘော်အချင်းချင်းချိတ်ဆက်ဖော်ထုတ်လျက်ရှိကြောင်းပြည်သူ့ရင်ခွင်ဝက်လက်ထမ်းမှတရားပါရီဝက်လက်မျိုးနဲ့အတွင်တာဝန်ထမ်းဆောင်လျက်ရှိကြတဲ့အကြံဖတ်စစ်တပ်ဖွဲ့ဝင်ရဲတပ်ဖွဲ့နဲ့ဆက်ဆက်တပ်ဖွဲ့တွေအတွင်ရှိတပ်ဖွဲ့ဝင်
ပြည်သူ့ရှင်ကွင်းအနေနဲ့ခြေညာချက်အမှတ်တင်နှစ်တောင်းတိုးကိုတိချစီထောက်ပြန်ဖိတ်ခေါ်ခဲ့ပြီးဖြစ်ကြောင်းပြည်သူ့ရှင်ကွင်းကိုခေါ်ဝင်လာသူအများပြားအားနှွေးထွေးစွာလက်ခံခဲ့ပြီးမိသားစုဝင်များပါကာကွယ်ဆောက်ရှောက်ပေးလျက်ရှိကြောင်းသိရပါသည်။ ထို့ပြင်ပြည်သူ့ရှင်ကွင်းကိုခလုံးလာသူအများစုသည့်ဆရာနာရှင်နှင့်အပေါင်းပါရီကိုပြည်သူလူထုနှင့်အတူလက်တွဲပြီးတိုက်ခိုက်ရေးကိစ္စရဲတုံခန်းကိစ္စ PDF တပ်ဖွဲ့ဝင်တွေကိုလေ့ကျင့်သင်ကြားပေးခြင်းကိစ္စတွေမှာလက်တွဲဆောင်ရွက်လျက်ရှိကြောင်းသိရပါသည်။ပြည်သူ့ရှင်ကွင်းဝက်လက်တီမြမတနိုင်ကလုံးရှိစီတီယံပြုလုပ်လို့သူတပ်ဖွဲ့ဝင်တိုင်းကိုနှွေးထွေးစွာကြိုးစိုးဖိတ်ခေါ်ကြောင်းရောက
ပြည်သူတွေအနေနဲ့မိမိပါဝင်ခြင်းကိုရောက်ရှိကူညီတောင်းခံလာပါကသက်ဆိုင်ရာရကြေးပါကဖပါအဖတပ်ဖွဲ့ဝင်တွေကိုအကြောင်းကြားပြီးလိုအပ်သလိုကူညီဆောင်ရွက်ပေးကြပါရန်လည်းဝလမ်းမြို့နယ်ပြည်သူရှင်ကွင်းတပ်ဖွဲ့ကမြစ်တာရခိုင်ချထုတ်ပြန်ထားခဲ့တာပဲဖြစ်ပါသည်။ နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မှာကဘာတီတရွေ့ဦးဒမ်မကျေးဘူးစာရန်ချိန်ဆွဲရန်ကုန်မြို့တနေရာမှာစမ်းကြောင်းပင်မတပိတ်စစ်ကြောင်း SD Strike နဲ့ Revolution Force RF တို့ပူးပေါင်းကယနေ့ဇူလိုင်လ22ရက်ကဘာတီတရွေ့ဦးဒမ်မကျေးဘူးစာရန်ချိန်ဆွဲကြောင်းသိရပါသည်။ယနေ့ဇူလိုင်လ22ရက်နေ့ကယုံကြည်ချက်ကြောင့်ဂျင်းချခံခဲ့ရတဲ့ကိုဖြိုစီရတော်ကကိုမောင်ကျော်ကိုဂျင်းမီခကိုကျော်မင်းရှုကိုလှမျိုးအောင်ခကိုမျိုးနဲ့ကိုအောင်သူရဆော်ခကိုကရုံးကျော်လေးဦးကိုအကြံဖတ်စစ်တပ်ကဥပဒေမဲ့ကြိုးပေးတမ်းများခဲ့တာတနေ့တတိပြင်းမြောက်ခဲ့ပြီးဖြစ်ကြောင်းသိ
ြန်ဖတ်သက်ဖြားလျက်ရှိကြောင်းထို့ပြင်တနိုင်းကလုံးအတိုင်းတာနဲ့ခိုးဆိုလိုနိုင်လူတမရင်းချင်းချင်းဖြင့်ဇီဝရီကော်မတီရှုံမှုတွေကိုအကြံဖတ်စတဲ့အင်တိုက်အားတိုက်လုံနေတာတွေ့ရကြောင်းအကြံဖတ်စတဲ့ရဲ့လောက်ရက်တွေကိုပြည်သူတွေစိတ်ထဲရင်ထဲမှာကဘာတီတွေဦးရန်ကျင်းမှာမဟုတ်ကြောင်းအကြံဖတ်စတဲ့ရဲ့လောက်ရက်တွေကိုလူခွင့်ရင်နဲ့လူသားတွေရဲ့အပိုင်ခွင့်တွေကိုလုံးဝဆန့်ကျင်ပြီးအကြံဖတ်နေခြင်းသာဖြစ်ကြောင်းယုံကြည်ချက်ကြောင့်မတရားအကျဉ်းချခံနေရတဲ့နိုင်ငံတွေကိုတပ်ဖြတ်နေခြင်းကိုချက်ချင်းရရနဲ့အမြန်လုံးမြောက်စေရန်ရည်ရွယ်ပြီးပြည်သူတွေရဲ့ဆန္ဒကိုထုတ်ဖော်ပြသခဲ့ကြောင်းကိုလည်းသိရပါပြီ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အိန္ဒိယဆိုရာဟာမြန်မာနိုင်ငံကိုဖျက်ချော်ပြီးအရှေ့တောင်အာရှနိုင်ငံတွေကိုလျှက်စေရောင်းချဖို့ပြင်ဆင်နေအိန္ဒိယနိုင်ငံဟာမြန်မာနဲ့ထိုင်းနိုင်ငံကိုဖျက်ချပြီးအရှေ့တောင်အာရှနိုင်ငံတွေကိုလျှက်စစ်တပ်အကူတန်းရောင်းချဖို့စီစဉ်နေတယ်လို့အိန္ဒိယသတင်းတွေကပြောခဲ့ပြီးနယူးဒီလီအစိုးရဟာပြန်လည်ဖြစ်တင်းနိုင်တဲ့စွမ်းအင်ဖွံ့ဖြိုးတိုးတက်မှုကိုအသုံးချကောင်းဒေသရင်းတန်တပန်ဆက်ဆံရေးတုံ့ပြန်ဖို့နီလန်းရှာနေပါတယ်။စမှုလုံခြုံရေးအာဏာပိုင်တွေရဲ့ပြောဆိုချက်အရအဲ့ဒီချိန်ဆက်မှုတွေကိုပြီးမြောက်အောင်ဆောင်ရွက်ဖို့လေးနှစ်အထိအချိန်ယူဖို့ရှိနေပြီး UAE နိုင်ငံလိုအရှေ့လေပိုင်းဒေသတွေနဲ့လျှက်စစ်တပ်အကူတန်းရောင်းချဖို့အိန္ဒိယရဲ့အကြိုးစားအထောက်အမှုတွေထွက်ပေါ်လာတာပါ။အိန္ဒိယရဲ့လျှက်စစ်တပ်အာဏာပိုင်လေးဦးအပါအဝင်သတင်းရမြစ်တွေကသတင်းထုတ်ဖော်ခဲ့တာမရှိသေးသလိုလူသိရှင်းကြားထုတ်ပြောတာမရှိသေးပဲအစီအစဉ်ကိုဖော်ထုတ်ဖို့ညှင်းဆိုထားပါတယ်။ဒေတာရင်းတယောက်ရဲ့လွှမ်းမိုးမှုကြီးထွားလာတာကိုတွန်းကန်ဖို့အိန္ဒိယဝန်ကြီးချုပ်မိုဒီရဲ့အစိုးရဟာအိန္ဒိယနိုင်ငံတွေနဲ့အတူနိုင်ငံရေးစည်းဝါးရေးသဘောတူမှုတွေတုံ့ပြန်လှောက်ဆောင်ဖို့စ조사နေရပါ။အိန္ဒိယစွမ်းအင်ကုမ္ပဏီတွေကဒေတာရင်းလျှက်စစ်တပ်အခြေစပ်မှုတွေကိုမြင့်တင်နိုင်ဖို့အတွက်တချို့သောနိုင်ငံတွေနဲ့တရားဆွေးနွေးမှုတွေ၊စုဖွဲ့ဆွေးနွေးမှုတွေကိုဆောင်ရွက်နေတယ်လို့အိန္ဒိယနိုင်ငံကအပြည်နယ်မှာကျင်းပတဲ့ G20 အစည်းအဝေးမှာလျှက်စစ်တပ်အဝင်ကြီးဌာနပြောခဲ့တာပါ။ယင်းမြောက်နံမှုဆုံးဖြတ်ချက်တွေပြုလုပ်ဖို့ဘဏ်လုံခြုံရေးတွေနဲ့လုံခြုံရေးကိုင်တိုရဲ့ကြော်ထောင်နောက်ကမ်းမှုကိုရရှိဖို့ G20 အဖွဲ့ဝင်တွေရဲ့အထောက်ပံ့ဟာအဓိကသောချက်ဖြစ်ပါတယ်။
ဒီအစစ်တအားရောင်းချဖို့စဉ်နှောင်းပါဝင်အဓိကဆိုင်ခေါ်မှုတွေကိုကင်တွယ်ဖြေရှင်းနိုင်ဖို့စီမြင့်မှုပေါင်းတစ်ခုကိုတမန်ပြင်ဆင်ဖို့ပြင်သင်နိုင်ကန် EDF နဲ့အိန္ဒိယ EDF တို့ချိတ်ဆက်ထားပြီးဒီနှစ်ကုန်ပိုင်းမှာအစီရင်ခံစာအပြီးတက်ထုတ်ဖို့မျှော်လင့်ထားကြောင်းသိရပါတယ်။ India နိုင်ငံရဲ့လျှက်စစ်ချိတ်ဆက်ပေးမှုကိုမြမပြည်ကိုဆက်သွယ်ပြီးဆိုတာနဲ့ထိုင်းပါဝင်အာရှအရှေ့တီတရက်စစ်တအားရောင်းချဖို့အကောင်ခိုင်မာစေရေလုံဆောင်မှဖြစ်တယ်လို့အာဏာပိုင်တွေကပြောဆိုနေခဲ့ကြတာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ ဇူလိုင်လ22ရက်နေ့မှ24ရက်နေ့အထိကိအန်ယူတမဟာ3နယ်မြေရှိမူမျိုးနယ်စောတီမျိုးနယ်နဲ့လေတိုးမျိုးနယ်တို့ရှိကျေးရွာတွေကိုအကြံဖတ်စစ်တပ်ရဲ့ခေါမရ24ခါလာရ26လေးခေါမရ3646တက်တို့ကနနက်ကြီး9ဆက်4လုံးကြောပြခတ်ခဲ့ပြီးခလင်းငယ်တွေပါဝင်ပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်3လုံးထိခိုက်ပျက်စီးခဲ့ပါတယ်။စောတီမျိုးနယ်မှာဇူလိုင်လ22ရက်နေ့မနက်9နာရီခန့်အကြံဖတ်စစ
ကျွန်တော်တို့ရဲ့ပြည်သူတွေပဲလို့ရထွက်ပြေးတင်ဆောင်နေရပါတယ်။ မူမျိုးနယ်မှာအကြံဖတ်စစ်တပ်ရဲ့အုပ်ဖြတ်တရစခန်းကဇူလိုင်လ22ရက်မနက်9:00နာရီ၂၅မိနစ်ခန့်မှာလက်နက်ကြီးနှလုံးပစ်ခတ်ခဲ့ပြီးလက်နက်ကြီးတစ်လုံးမှာတပန်းချင်းကျေရွာတင်ရိုင်းရရှိခဲ့ကြောင်းထိုနှစ်ဦးမှာကြက်တန်းညောင်ပင်အနောက်ဘက်ကံကျေရွာသားတပ်3နှင့်အရွယ်ကိုဆိုးသူနှင့်အသက် 레도မျိုးနယ်မှာဇူလိုင်လ22ရက်နေ့ညနေ3:00ခွဲခန့်မှာပိုင်စလုံးခြေဆိုင်တက်ခလာရနှစ်6လေးကတထေးကုန်းမြေချောက်ပူရာမနေပြီးကျေးရွာတွင်အတွင်လက်နက်ကြီး15လုံးပစ်ခတ်ပြီးနွားရီချောင်းကျေးရွာနှင့်ချွဲတလဲကျေးရွာအတွင်ကြားရောက်ပောက်ကွဲကချွဲတလဲကျေးရွာကအသက်40ချောင်းနှင့်အရွယ်နော်စေးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းယင်းနေ့ညနေ9:00ကစနေမနေ့မှာရေတွင်ကုန်းကျေးရွာကိုလက်နက်ကြီးနှလုံးနှင့်ချွ
Awagi, that don't such honey as way, no essay any mune, that's an age way. So I say to do, Gisati Mandaya, she cabini ain't don't know tea cut Jessie Kay down the Yawari. Hey, and you don't know name you might jump as a dagger, Jamia, Adulana, Jeep, your camu, down Jayuabon, Conesejo, Bishop Yago, Twapi, then Shawnee, Yabi, Taman, Twapi, then Shawnee, Yare, Jayuamia, she did well, Jayuabon, Ye, Duane, who we see and go a deep low sound is a pitanke, and you behold yet Topian Jayati, she Yawari. Okay, well, didn't you pray that we go to Sabi, get it, and so young, or the Lau Babe, now tell it in Sabi Boshilo. Pray that we got tomorrow, channel, go some your Jishu up in Ibari, Jishu up in Jari, pray them your Alongo, Jesu, Totin, Shibarishi. Shwilan, Tammy, Tabazi.